နေဦးနော်သမီးဦးသူ့ဘာတူသွားလိမ့်မယ်နော်သူကတာမုခရှင်ကြီးရှင်ညာလေးချီလေးစွာဘာဝရပြုရပါသောမိတ္တကလျာဏနှစ်ဖြာသောမိမရိတဲ့ပေါင်းတို့ခင်ဗျာဇတိမီလာကောင်း၏ခါယုံပြည့်စုံ၍ကိုယ်စိတ်ဓာတ်တို့၏ဆံများ၏ပြည့်စုံတော်မူကြပါစေလို့ဒီကနေ့ဆုရရဲ့ဘိသိမင်္ဂလာသဘင်၏အစင်လာတော်ကျော်မင်္ဂလာပိတိကအကျိုးတော်တော်ကြီးဆောင်ရွက်ပြီးကျွန်တော်ကစင်ကောင်းကြီးတာဘုရားရဲ့အဲ့ဒီဒီအားဂါဗရပြုရပါလေခင်ဗျာ